တရားမြတ်ဆုံးယရဏတရားမြတ်ဆုံးယရဏတန်ခါမြတ်ဆုံးယရဏယရဏမြတ်သုံးပါတို့ဤခုံတော်ကျေးဇူးတော်တို့နှင့်မိဘဆရာသမားတို့ဤခုံတော်ကျေးဇူးတော်တို့ကိုအာယုံပြု၍ယုသိမြတ်လို့လက်ဆောင်မှုရှိကိုပူဇော်ပူမြော်မှန်လျှောက်ကြောကြတဲ့ကောင်းကံပေါင်းတို့ကြောင့်မိမိတို့အလိုမရှိအပ်မတောင့်တမပန်းစင်အပ်သောအနိဋ္ဌပိဋကယမခတ်သိမ့်တို့မှကင်းခြင်းလွင့်ကြောင့်မတိမရောက်ကြသည်ကိုဖြစ်၍မိမိတို့လူရှိအပ်တောင့်တပန်းစင်အပ်သောအသက်ရှိခြင်းအစင်းလာခြင်းချမ်းသာခြင်းကောင်းအပ်လာခြင်းချင်းယဉ်ပညာချင်းချင်းဘုလိုကောအတုကိုခြင်းချင်းအစရှိတဲ့ကောင်းကျိုးချမ်းသာကျက်သည်မင်္ဂလာပေါင်းတို့နှင့်ပြည့်စုံကြကုန်သည်ဖြစ်၍မိမိတို့ခြင်းသုံးဆဲခြင်းသုံးလက်တန့်ဖြစ်သောသီလခြင်းဆဲသမာဓိခြင်းဆဲပညာခြင်းဆဲအကျင့်မြတ်တို့သည်တင်းမြန်စွာပညာတို့ကျေးဇူးပြု၍ဣဗံတို့မျက်မှောက်ပြုနိုင်အောင်ကြိုးစားအထုနိုင်တဲ့သူတော်ကောင်းတွေဖြစ်နိုင်ကြပါစေ။ကေကောဝတိလာဆောက်တည်အောင်ဆိုအဟံပန္တိအမဝတ္တမိတံဝတိသာသဗ္ဗတ္တဘဂဝတ္တောအရဟတ္တသမ္မာသမ္ဗုဒ္ဓတ္တသူလူနှံမြမတတဝံတို့ဤဥဇောဥညွချင်းကိုအထုသဖြင့်ကိုရောတိုင်းကောင်းစွာပြည့်မြတ်တော်မူသောဘုံတော်သခင်ဘုရားရှင်အားတပည့်တော်တို့သည်ရှုသိမြတ်တို့လက်ဆုံးမိုး၍ရှိခိုးကြပါ၏ဘုရားဗုဒ္ဓံတရဏဂစ္ဆာမိဓမ္မံတရဏဂစ္ဆာမိတံဃံတရဏဂစ္ဆာမိဒုတိယံပိဗုဒ္ဓံတရဏဂစ္ဆာမိဒုတိယံပိဓမ္မံတရဏဂစ္ဆာမိဒုတိယံပိတံဃံတရဏဂစ္ဆာမိတတိယံပိဗုဒ္ဓံတရဏံကိစ္ဆာမိတတိယံပိဓမ္မံတရဏံကိစ္ဆာမိတတိယံပိသံဃံတရဏံကိစ္ဆာမိအမျက်ဆုံးယရဏမြတ်ဗုဒ္ဓံမံစွာကိုယ်ွယ်မိအမျက်ဆုံးယရဏမြတ်ဓမ္မံမံစွာကိုယ်ွယ်မိအမျက်ဆုံးယရဏမြတ်တံကံမံစွာကိုယ်ွယ်မိတရဏကမဏံပရိဘုံနံသပဏတိပါဒံဝိဒာဝိဒုကာတတနာမာ
Dong so mian zwa Tata wa Chanda go se nye vasi Ubayami Kense wi Nye ja vasi To chong dwe ma To ein dwe ma To chan dwe ma To longan dwe ma To myo yo dwe ma To nangan dwe ma Nyatata Nyatiwa Chanda go se nye vasi Ubayami Kense wi Nyeyijabhasi Tattva-mata-yui Tiyatvi Chamitaya-sivasi Tattva-kante Tiyake Nyeyichanchan-sivasi Abhamati-na-tamati-ta ยานีเนี่ยไงฮะตัวบ้าบ้าตาดีบูดาเทียวถูกกันนะเว้ยสติเนี่ยกันนะเว้ยสันนิษฐานยังเชื่อหอดฮะอาตาเรตารามติโนตาเรสตาราตติโนติตาเรตาดีเกสันติไม่สาติกับบ้าโคสระชีจินดูดี ไม่สั่งเด็กกับมาโคสระไม่สั่งสระมาติงกับบาสระเจนซี่โคสระสระเจซายาอายามาอยู่เนี่ยมาเก้าเนี่ยเจซายาอายุเนี่ยเจซานี่เลยดูเลยตุยมาเลยดูจำมาเลยดูยูซามาเลยดูดีฮาร์เลยอาตาลีอันนี้ตาลามิชีเลยเตียร์เลยอันนี้ตาลามิชีเลยยาร์เลย ตาเรามดีเนาะนี่ตาเราชีเรนุกิโลเทนเน่ตาเรซ่านี่ตาเราชีเรยาริโอจาระอาตาเราจัดดีเนาะนี่ตาเราไม่ชีวุลุติโลมีเน่แต่โมชีเรยาจาระตัวแต่โมไม่ชีวุลุมีเน่แต่โมชีเรยาวจาระแต่โมไม่เรโลมีเน่ภาพชีโลติโลมีน่าเลสเซไม่สาติงกับปากโกสระตัวเอ็ดเวนตันตันมาอุเรมาอยู่เน่ ดีลุยพี่เนี่ยดูเดี๋ยวเอลูมาหัวมันเจมันหัวมันมีเนี่ยตุยฮาร์เลยตาเรนแต่แกดีนะตัวมันจริงจริงอาซาชีเดอเนี่ยตาเรนสิสิกูนาดีเกสันดีคุเลมียาวนาวเลมียาเนี่ยอาตาเรนตาเรนไม่ได้นอนตาเรนซาตาเรนดันดีนอนดีตาเรนนาดีเกสันดีไม่ซาติงกับบ้าก็ซาลา ตาโรดีนาดีจาวาเรียนการมาบังตรงดูชีจินดูดีไม่สันติกับว่าก็สระมาอยู่ในดีกว่าจันทร์สิเนจซาอย่าอายุสิเนจตัวเจ้าอาตาเรียนนิตาเรามีสิเดียดีกว่าตาเรามีดีนอนนิตาเราสิเดรู้มาที่จันทร์นิโกอีตาเรียสันนิตาเราสิเดตั้งบุสิเดียดีกว่าอาตาเราจันทร์นอนนิตาเราไม่สิบุตั้งบุไม่สิบุโลมีสิจาวาเวงอี ตีทุนนี่ก็การที่กางกุนี่มีเด็กปกติฮะตาเรนตุกันดิเซนนี่มันก็เรื่องที่เราต้องมาดีเนี่ยเด็กเอ็นนี่ตาเรนที่อาเรนก็นาดีกิสันดีกูเลี้ยไม่ยากในบางกูน้าวเลี้ยไม่ยากในบางกูที่ลูกสุดในน่าประมาทกันแล้วดูดีอะไรตาเรนสันตาเรนโดนยัดว่าตาเรนสันตาเรนโดนดีตาเรนดีกิสันดีตามาเด็กกับบางกูสระ ตาโรดีนันนี่จะไปมีอะไรก็มาบังตัวกันดูชีจินตุโรดีตามันเด็กกับบ้าก็สระมันกันเด็ดดีก็จันทร์สิริเจซายาอายุชีวิตจะกันตัวยีจินตุโรดีตาเรนซ่านี่ตาเรนชีเดียดีกูตาเรนโนตาเรนโดนี่ตาเรนชีเดียดูยัดว่าดีเรนตั้งบุชีเดียดีกูตั้งบุชีเดียดูตุโรดีเรน อันดานิสาอันดาราดอนนิดารามิชีเดตัมบูมิชีเดียาเดโกนิดารามิชีบูตัมบูมิชีบูโลตีเดตีทูอันนี้โกอันนี้มีอากาโกอันนั้นอากาโกอากาเมียนเดตูเรฮะตาเรนตะเกตีลาตมานีปิญญาสาชีเดนิดาราเดียเดโกดีเกสันดียานในเด
ဘာဖြစ်လို့လဲဆိုတော့သမ္မာသင်္ကပ္ပကောစရာမှန်ကန်တဲ့အပြည့်ကိုအကျဉ်းစင်သူ့မှာရှိနေလို့တို့တရားကလည်းတရားထုတ်တဲ့အခါမှာပဲဖြစ်ဖြစ်ရုပ်တော်အတန်သဘောရှိတဲ့အခါမှာသမ္မာဒိဋ္ဌိဖြစ်လို့လုပ်တယ်အမြင်မှန်မှသမ္မာသင်္ကပ္ပအကျဉ်းစင်အတွေးခေါ်လဲဆုံးဖြတ်ချက်ကလည်းမှန်သမ္မာဒိဋ္ဌိမဖြစ်ရင်သမ္မာသင်္ကပ္ပမဖြစ်တော့တရားနဲ့တရားဒါတရားအထုတ်တဲ့အခါမှာနော်ကိုယ့်ရုပ်ကိုယ့်ရုပ်ကိုပြန်ရှုတဲ့အခါမှာရုပ်သဘောနာမ်သဘောအဖြစ်သဘောအပြည့်သဘောရှုတဲ့အခါမှာသမ္မာဒိဋ္ဌိဖြစ်ဖို့လိုတယ်။သမ္မာဆိုတာမှန်တာကောင်းတာဒိဋ္ဌိဆိုတာ view ပဲ right view ဖြစ်ဖို့လိုတယ်။မြင်မှန်ဖို့လိုတယ်။အဲ့ဒါမှတော့သမ္မာနိက္ခပ္ပဖြစ်တယ်ရှုသဘောနဲ့သဘောရှုတဲ့အခါမှာလည်းအမြင်မှန်မှန်မြင်မှမမှန်ကန်ကန်ကြံစီမမှန်ကန်ကန်ဆုံးဖြတ်မမှန်ကန်ကန်သုံးသပ်လို့ရတယ်။ဘာဝဉာဏ်မှာတရားနဲ့တရားတငယ်ချင်းပေါင်းနေပဲဖြစ်ဖြစ်မိသားစုပဲဖြစ်ဖြစ်မိတ်ဆွေသင်္ကာတွေပဲဖြစ်ဖြစ်လောဘကံမြတ်တွေပဲဖြစ်ဖြစ်တရားနဲ့တရားကြည့်ပြီးဆိုလို့ရှိရင်တမ္မာဒိဋ္ဌိဖြစ်ဖို့လိုတယ်။အမြင်မှန်ဖို့လိုတယ်။တမ္မာဆိုတာမှန်တာဒိဋ္ဌိအမြင်တော့အမြင်မှန်မှန်ဆိုလို့ရှင်အတွေးပါမမှန်တော့ဆုံးဖြတ်ချက်ပါမမှန်တော့သူ့ဘောကြိုက်ကြိုက်နေကြင်ကြိုက်ဆရာတွေတွေ့တယ်ကြောက်ကြောက်နေကြင်ကြောက်ဆရာတွေတွေ့တယ်တန်တရားနေကြင်တန်တရားပဲတွေ့တယ်ကြောက်နေတော့လူမဆက်ဆံတဲ့အခါမှာလည်းတမ္မာဒိဋ္ဌိဖြစ်ဖို့လိုတယ်တမ္မာဒိဋ္ဌိမဖြစ်ရင်တမ္မာသင်္ကပ္ပမဖြစ်တော့မမှန်ကန်ကန်ဆုံးဖြတ်တာတွေမမှန်ကန်ကန်သုံးသပ်တာတွေမမှန်ကန်ကန်ဆက်ဆံတာဒီလိုမဖြစ်တော့ဒါကြောင့်ဘုရားရှင်ကမဂ်ကင်၈ပါးမှာတမ္မာဒိဋ္ဌိတမ္မာသင်္ကပ္ပပညာမဂ်ကင်၂ပါးအရေးဆုံးဟောတယ်မဂ်ကင်၈ပါးသိတယ်မလားတမ္မာဒိဋ္ဌိရဲ့တမ္မာသင်္ကပ္ပရဲ့အဲ့ဒါပညာမဂ်ကင်၂ပါးပြီးတော့တမ္မာဝါစာပြီးတော့တမ္မာကမ္မန္တာပြီးတော့တမ္မာအာဇီဝတမ္မာဝါစာဆိုတာဝါစာဆိုတာစကားတမ္မာဆိုတာမှန်တာကောင်းတယ်သမဝါစာအဲနှုတ်ကိုမမှန်ကန်ကောင်းမှပြောရဲဆိုတော့နှုတ်ကိုဆောင်းနှုတ်ကိုဆောင်းတာသီလမဲ့တမ္မကမ္မန္တာကမ္မတာဆိုတာလုတ်တာသမဆိုတာမှန်တယ်အလုတ်မှန်မှန်လုတ်တယ်လုတ်ကောင်းကောင်းလုတ်တယ်ဆိုတော့ကိုဆောင်းကိုဆောင်းတဲ့ချက်သီလမဲ့သမဝါစာသမကမ္မန္တာသမအာဇီဝသမေဝဝမ်းကြောင်းမမှန်ကန်လုတ်တာဆိုတော့ကိုနဲ့နှုတ်နဲ့လုတ်တာဆိုတော့သီလမဲ့ဆိုတော့သမတိတိသမသင်္ကပ္ပပညာမကင်နှစ်ပါးသမဝါစာသမကမ္မန္တာသမာဇီဝသီလမကင်တစ်ပါးသုံးပါးတော့ဘယ်ပါးကြံသုံးပါးကြံသုံးပါးကြံတယ်စုစုပေါင်းရှင်းပါလေသမတိတိသမသင်္ကပ္ပနှစ်ပါးပညာမကင်နှစ်ပါးမကင်ရှင်းပါရှိတာလေအချောင်းထောင်းချလိုက်လက်တွေကိုချောက်တယ်သောရိသောတိကနှစ်ပါး6ပါးကျန်နေတယ်6ပါးသမာဝါစာသမာကမ္မန္တသမာအာဇီဝသီလမဂ်ကင်သုံးပါးဆိုတော့5ပါးကျန်တဲ့3ပါးကျန်ကျန်တဲ့3ပါးသမာဝါယမသမာတတိသမာသမာဓိသမာဝါယမဆိုတာလုံးလဝရိယကိုပြောလုံးလဝရိယကိုသမာဖြစ်ရမှန်မှန်ကန်ကန်သုံးချသမာဝါယမနောက်သမာတတိတတိကိုလည်းမှန်မှန်ကန်ကန်သုံးချသမာသမာဓိသမာဓိလည်းမှန်မှန်ကန်သုံးချအဲ့ဒါဆိုရင်တမာရီမက္ကင်3ပါး၊သီလမက္ကင်3ပါး၊ပညာမက္ကင်2ပါး။အဲ့2ပါး။ပညာမက္ကင်2ပါး၊စုစုပေါင်းမက္ကင်10ပါး။တို့သီလဆောက်တည်တဲ့ဆိုရင်ဒါသီလမက္ကင်3ပါးကျင့်ပြီးသားဖြစ်သွားပြီ။တရားထိုင်ပြီးဆိုလို့ရှိရင်တို့ကျန်တဲ့မက္ကင်2ပါးနဲ့တရားရှိပါ။တမာရီမက္ကင်3ပါးနဲ့တမာရီ2တောင်း၊ပညာမက္ကင်2ပါးနဲ့ခန္ဓာညာစိုက်ပြီးတော့ရှုတာပဲ။ဘုရားရှင်ဟောတဲ့မဂ်ကင်ရှင်ပါအကျင့်တရားဆိုတာပဲ။တမတိတိမမကံမြင်အောင်လို့။တမသင်္ကပ္ပမမကံကြံစီမမကံဆုံးဖြတ်။တမဝါစာမမကံအပြော။တမကမ္မန္တမမကံကလို့။တမအာဇီဝမမကံကတမိဝါညာပြုလို့။တမဝါယံကလုံးလဝရိယမမကံကနဲ့အသုံးချ။တမတတိတတိကိုလည်းမမကံကအသုံးချ။သမသမารီသမာတိလည်းမမကံကံသုံးချက်စုစုပေါင်းမကင်ရှင်းပါသမာဒိဋ္ဌိဖြစ်ဖို့လိုတယ်သမာဒိဋ္ဌိဖြစ်ရင်အမြင်မှန်လို့ရှိရင်အတွေးတွေမှန်အလုပ်တွေမှန်သွားအမြင်မမှန်ဆုံးဖြတ်ချက်မှန်တယောက်နဲ့တယောက်
အမြင်မမှန်ဘူးဆိုရင်သူကအပြောတွေလည်းမမှန်တော့အလုပ်တွေလည်းမမှန်ဘူးအဲ့ဒါဘာဖြစ်လို့လဲဆိုတော့မိစ္ဆာတင်ကပကောဆရာမှားယွင်းတဲ့အမှန်ကန်တဲ့အတွေ့အကြုံအကျဉ်းစီသူတန်တာမှာကျက်စားနေလို့တဲ့သူဒါကြောင့်မမှန်တာဘာဖြစ်သွားလဲဆိုတော့အာတာနေတာရမတည်တော့နေတာရမရှိတဲ့တန်ဖိုးမရှိတဲ့အရာကိုသူကตาริสตาระตัดติเนาะเมตตาละရှိတယ်တံမှုရှိတယ်လို့ဒီလိုမြင်ထွက်သွားတာတော်တော်လွဲထွက်သွားတာတေတာရဏတိကိစ္ဆံဒီအဲ့လိုလိုလူမျိုးဟာအနစ်ရှိတယ်တံမှုရှိတယ်အရာဘယ်တော့မှမရတော့ဘူးဘာဖြစ်လို့လဲဆိုတော့မိစ္ဆာသင်္ကပ္ပကောဆာမာယွတ်တဲ့အတွေ့အကြုံစီဒီသုတန္တမှာဖြစ်နေတယ်တို့ဒီအတွေ့မမဟုတ်လို့အတွေ့မမရင်ဆုံးဖြတ်ကြမမတော့တခါတခါကျကိုယ့်ကိုအတွေ့မှန်တယ်လို့ပဲထင်အောင်ကိုယ့်ရဲ့အတွေးမှန်မှန်ပစ္စုပန်တမလွန်ကောင်းကျိုးစီးပွားနဲ့ကြည့်မယ်အကျိုးရှိလားအကျိုးမဲ့လားကြည့်တယ်ကြည့်မယ်အကျိုးရှိရင်ကိုယ်အတွေးမှန်ပညာရှိသူတို့ကောင်းတွေချီးမွမ်းသလားကဲ့ရဲ့သလားကြည့်မယ်ပညာရှိသူတို့ကောင်းတွေချီးမွမ်းတယ်ဆိုရင်ကိုယ်အတွေးမှန်ကိုယ်အလုံးမှန်အကျိုးရှိသလားအကျိုးများသလားအကျိုးမဲ့သလားကြည့်မယ်အကျိုးရှိတယ်အကျိုးများတယ်အကျိုးမမဲ့ဆိုကိုယ်အတွေးမှန်အကျိုးမဲ့တယ်ဆိုကိုယ်အတွေးမှန်ကြည့်ဝဖို့အတွက်ချမ်းသာဖို့အတွက်လားကိုသူမြောက်ကိုစိတ်ဆင်းရဲစေသလားကို့ကိုစိတ်ဆင်းရဲစေသလားသူမြောက်ကိုစိတ်ဆင်းရဲစေတယ်ကို့ကိုစိတ်ဆင်းရဲစေတယ်ဆိုရင်ဒီအတွင်းမမှန်ဘူးသူမြောက်ကိုစိတ်ချမ်းသာစေတယ်ကို့ကိုလည်းစိတ်ချမ်းသာစေတယ်ဆိုရင်ဒီအတွင်းမှန်တယ်စသည်ပါတို့ကမ္မတာဓမ္မဘုရားဟောတော့ကိတမုတ်တိတို့ကိတမုတ်တိကာလမတွေဟောတဲ့အထက်မှာဒီအချက်တွေပါသာရိစသာရတောညတောအတ္တရိစအတ္တရတောတိတာရံအတိကိစ္ဆံဒီသမတေကပ္ပကောဆာမံကန်တဲ့အတွေ့အကြုံအကျဉ်းစီစစရအယုံရှိတယ်လို့ကြတော့သာရိစသာရတောအနိတာရရှိတော့အနိတာရရှိတယ်လို့သိတယ်အနိတာရမရှိတော့မရှိတယ်လို့သိတယ်ဒုက္ခနာကိုတစ်ခုလုံးတို့ဒီခန္ဓာဖြစ်စဉ်တစ်ခုလုံးကြီးနေမယ်ဆိုလို့ရှင်ကျေးဇူးတော်ကြီးမင်္ဂလာပြုဆရာတော်ဆရာကြီးဆက်ဆိုထားတာရှိတယ်နှစ်သုံးပါးဆိုပစ္စည်းဥစ္စာအနစ်ရှာတွေ့မှာဌာနပဲလူရဲ့ပစ္စည်းဥစ္စာမရှိရှိအောင်တော့ရှာမှာဒါပေမဲ့ပစ္စည်းဥစ္စာရဲ့ပစ္စည်းဥစ္စာအနစ်သာရမဟုတ်ဘူးတဲ့အဲ့ပစ္စည်းဥစ္စာကိုအရင်ကြည့်ပြီးတော့တတ်နိုင်သမျှပြီးကန်းစွန်ကျဲတဲ့ဌာနသာအနစ်တဲ့ဒါအနစ်သာရမိမိခန္ဓာအနစ်ရှာတွေ့မှာတည်လာပဲမိမိခန္ဓာကိုယ်အနစ်ရှာကြီးဘာမှမရှိဘူးတည့်ရဲ့တန်ဖိုးကဒီခန္ဓာကိုအရင်ပြီးတော့စောင့်ထိုင်းတဲ့အရာပဲတိလာအဲ့ဒီတိလာပဲအနစ်သာရခန္ဓာကိုယ်ကြီးကြီးစပင်းမွေးခြင်းချစ်တဲ့တက်တဲ့သွားအေတူအေပါအတာအကျော်အညှို့နှလုံးအသက်အမင်းအဖြစ်အဆုတ်ဥမဥသိအစာစက်အစာတဲ့အစာဟောင်းအုံနောက်သေးခြင်းတလေးကြီးတွေးချွေးအစီကဲမြည်စီကြီးတွေနဲ့အစီခြင်းငယ်ဘာမှမြင်လို့စရာမရှိအနစ်သာရမရှိကျောင်းဆောင်ဝယ်ဒီဒီခန္ဓာကိုအရင်တည်ပြီးတော့တတ်နေတယ်ကစောင့်ထင်းတဲ့ဒီလမ်းကျင့်စဉ်အဲ့ဒါလည်းကအနစ်သာရကျန်တာအကောင်အကောင်နဲ့တူကပြုစုရတာပဲစောင့်ရှောက်ရတာဒါပေမဲ့အနစ်ကိုတော့မဖြစ်မနေရအောင်ယူအောင်နောက်အသက်စီဝါအနစ်ရှာတွေ့မှပါဝနာပဲအသက်ရှင်ခြင်းရဲ့အနစ်သာရကိုကြည့်မယ်ဆိုရင်ဒီအသက်ကလည်းနေရာတစ်တရာတည်သွားမှာပဲဆုံးသွားမှာလောကကြီးကထွက်သွားမှာဒီအသက်ရှင်ခြင်းကိုအရင်တည်ပြီးတော့တတ်နိုင်သမျှရှုမှတ်ပွားများတဲ့ဘာဝနာအလုက္ခတာနဲ့အဲ့ဒါတကယ်အနစ်သာရဘုရားရှင်ဥပမာပြတာတော့ဘယ်လိုဥပမာပြနေဆိုရင်တော်တယ်မှာတစ်ခုတ်သွားတယ်တစ်ခုတ်သွားတဲ့သူတယောက်ဟာလဲလို့မလို့ဆိုပြီးတော့တိသွားခုတ်တာလဲလို့မလို့ဆိုပြီးတော့တိသွားခုတ်တာသစ်ပင်ကောင်းကောင်းကြီးတွေ့တယ်သစ်ပင်ကောင်းကောင်းကြီးတွေ့တဲ့အခါမှာအဲ့ဒီသစ်ပင်ကြီးတွေ့ချာလဲပြီးတော့သူ့မှာလဲလို့ဖို့အတွက်မြမမှုတွေလုပ်ဖို့အတွက်သူ့မှာဓာတ်တွေပါတယ်စောက်တွေပါတယ်လွှတ်တွေပါတယ်အကုန်လုံးပေါ့လေဒုံးမဲ့ပစ္စည်းပစ္စည်းအရရှီဘော်ရီယန်စာပါတယ်ဒါပေမဲ့သူကအထက်အနှစ်သာရတိုင်အောင်ယူမလာဘူးတဲ့ယူမလာပဲနဲ့ပေါ်ကအကာလေးပဲခွာတယ်
အပေါ်အကန်လေးပဲခေါ်ပြီးတော့လဲလို့တယ်အကန်လေးပဲခေါ်ပြီးတော့လဲလို့လို့ရှိရင်လည်းလဲမဖြစ်ဘူးလားဆိုတော့ဖြစ်တာလေအကန်လေးပဲခေါ်ပြီးတော့လဲမလို့ဘူးလားလဲမဖြစ်ဖြစ်အောင်လို့ဖြစ်တယ်ဒါပေမဲ့အကန်ကိုလှုပ်တယ်လဲဆိုတော့ကြာကြာမခံဘူးအကန်ကိုလှုပ်တယ်လဲဆိုတော့အချိန်ခံမှာမလားခံအောင်တော့တော့အပေါ်အကန်လေးအချိန်မခံချိန်မခံဥပမာအဖြစ်နဲ့ဒီလိုဥပမာပေးတာတော့လောကထဲမှာရှိတယ်တဲ့လူတွေဟာတချို့တွေပစ္စည်းဥစ္စာသိပြီးတော့ချမ်းသာတယ်တဲ့တချို့ပစ္စည်းဥစ္စာဆင်းရဲတယ်တချို့ငငယ်ရွယ်လေးရွယ်လေးနဲ့တည်တယ်တချို့အသက်ကြီးကမှတည်တယ်တချို့ပစ္စည်းဥစ္စာရှိတယ်ပစ္စည်းဥစ္စာမရှိဘူးတချို့ယုံချောတယ်တချို့ယုံမချောဘူးတချို့ပညာတတ်တယ်ပညာမတတ်ဘူးလူတွေအချင်းချင်းအတူတူဘာဖြစ်လို့ဒီလိုကွာသွားတာလဲဘာဖြစ်လို့ကွာသွားတာလဲဆိုရင်ဒီငငယ်လေးနဲ့တည်တဲ့သူတဲ့ပညာမတတ်တဲ့သူဥပလိယုံမကောင်းတဲ့သူဆက်ဆံရအစင်မပြေတဲ့သူတွေသူတို့ညာသူတို့ရဲ့ခန္ဓာကိုယ်တည်းဟူသောလှဲရအနှစ်မပါဘဲနဲ့အကာကြီးကြီးပဲလှုပ်ထားတဲ့လှဲမလို့ချာချာမခံဘူးတဲ့မလှပါဘူးတဲ့သူလည်းလူဘဝရတာကိုယ်လည်းလူဘဝရတာသူလည်းသစ်ပင်ကြီးတွေ့တာပဲကိုယ်လည်းသစ်ပင်ကြီးတွေ့တာပဲဒါပေမဲ့အကာကြီးပဲခွာပြီးတော့လဲလို့တော့ဖြစ်တော့ဖြစ်တာပေါ့လူဘောလူတော့ဖြစ်တာပေါ့လူဘောတော့ရတာတချို့ငငယ်လေးနဲ့တည်သွားတယ်ကွာမိဝမ်းပိုက်ထဲနဲ့တည်တယ်မွေးမွေးချင်းတည်တယ်အရွယ်ကောင်းလေးကြောင်းတက်နေတဲ့7နှစ်13နှစ်အရွယ်လေးမှတည်တယ်ချို့ကူရန်ဆယ်ရန်ကလေးလေးဘဝနဲ့တည်တယ်ချို့အသက်20လောက်အရွယ်ကောင်းလေးမှတည်သွားတယ်အိုးသူတို့ဘဝဆန်းလိုက်တာဘာဖြစ်လို့များဒီအရွယ်လေးမှဒီလိုဆုံးရပါလိမ့်တည်ရပါလိမ့်ဒီလိုတွေးမနေနဲ့တဲ့သူတို့ရဲ့ခန္ဓာကိုယ်ဒီဟူသောလှဲဟာအနှစ်မပါဘဲနဲ့အကာတက်တဲ့လှုပ်တဲ့လှဲမလို့ကြာကြာခံရတာကြာကြာမခံဘူးတဲ့အော်ဘုရားရှင်ဥပမာပေးတာလူတယောက်ဟာအလိုပဲလှဲလို့အောင်ဆိုပြီးတော့တော်တဲ့သွားတယ်တစ်တည်းခုတ်တယ်တပီးခုတ်ပြီးတော့တည်တည်ချာချာရေပေါ်ကြီးထိုးတယ်စောက်တင်နဲ့ထွင်းတယ်ဒီကြောင်မြန်မာမှုတွေဒီကြောင်လှုပ်တယ်ပေါ့လှုပ်ပြီးတော့အပေါ်ကအကောင်နေအကုန်လုံးခွာပြစ်တယ်အပေါ်ကအကောင်နေအကုန်လုံးခွာပြစ်ပြီးတော့တကယ်အထက်ကအနှစ်သာရကြီးကြီးပဲလှဲဖြစ်မဖြစ်ဖြစ်အောင်လှုပ်တယ်အနှစ်တည်းကြီးပဲလှဲဖြစ်အောင်လှုပ်တယ်လှဲဆိုတော့ပူပြီးတော့လှပူပြီးတော့ခိုင်ခန့်ကြာရှည်တဲ့ခိုင်ပူပြီးတော့လည်းလှအဲ့ဒီလိုပဲတဲ့လောကထဲမှာလူတွေကြီးကြီးစမ်းပါတဲ့တချို့တွေသက်ရှိတယ်တဲ့အနာကင်းတယ်တဲ့ကြီးွားတယ်တဲ့တိုးတက်တယ်တဲ့ချမ်းသာတယ်တဲ့ဟောသူတို့ဘာဖြစ်လို့သက်ရှိရတာလဲအနာကင်းရတာလဲအဆင်ပြေရတာလဲချမ်းသာရတာလဲအဲ့ဒါတွေးမနေနဲ့တဲ့သူတို့ရဲ့ခန္ဓာကိုယ်တည်းဟူသောလှဲဟာအနှစ်ကိုအနှစ်ကြီးပဲလှုပ်ပြီးတော့အကာကြီးခွာပြီးတော့အနှစ်ကြီးပဲလှုပ်တဲ့လှဲဖြစ်လို့ရှိရှိခံတဲ့အကြိုက်ခံတဲ့ကောင်းတယ်အဲ့ဆိုတော့တို့အဖွဲ့တွေတက်နေတယ်မြဆရာလေးတို့ဒီကနေ့မှဒီအကုန်လုံးပေါ့လေအကာတွေတက်နေတယ်မြခွာကြအနှစ်တွေတက်နေတယ်မြရှူအနှစ်ကြီးပဲဆိုတော့ကြာကြာခံတာပေါ့အကာဆိုတော့ကြာကြာမခံပစ္စည်းဥစ္စာအနှစ်ရှာတွေ့မှတတ်တာပစ္စည်းဥစ္စာမရှာလို့မဖြစ်ဘူးရှာမှာဒါပေမဲ့ပစ္စည်းဥစ္စာအနှစ်သာတော့မဟုတ်ဘူးတဲ့ပစ္စည်းဥစ္စာအရင်ကြည့်ပြီးတော့တက်နေတယ်မြပြီးကန်းဆွန်ကျင်းလာတာလည်းအနှစ်ပဲပစ္စည်းကလည်းကိုတင်ထားခဲ့ရမှာတူတန်ပေကန်းဆိုကြတာကြတော့ဒီပစ္စည်းဥစ္စာနဲ့အတူထက်ချက်မကွာသန္တရာတောက်ရှုပ်ခုနောက်လိုက်တာဟုတ်ဒီနေ့တည်သွားကြည့်ဒီနေ့အဲ့ပစ္စည်းကိုလည်းဘာမှဆိုင်တော့အခုတည်အခုကိုပစ္စည်းတွေကိုခန္ဓာကိုကိုမိသားစုဘာမှဆိုင်တော့ကိုလှုပ်ထားတဲ့ဒါနစေတနာကြီးလူတန်းလေးအဲ့ဒါလေးကြတော့တောက်လျှောက်လိုက်ဘွားသန္တရာတောက်လျှောက်နိုင်မရမဆက်လိုက်ဒီပစ္စည်းဥစ္စာကိုမလူမတန်းမပီးကန်းပဲနဲ့ဒီလောကထဲထွက်သွားရင်ပစ္စည်းဥစ္စာကိုလှောင်မယ်တဲ့ပစ္စည်းဥစ္စာကိုဟာတိုက်ရှိတယ်တဲ့ကဲဘယ်နဲ့လဲပင်ငါရှိတော့ကတော့မသုံးရမစားရတိမ်ဆဲထားပြီးတော့မလူရမတန်းရဖြစ်ပြီးခုမင်းသေးပြီမဟုတ်လားမင်းသေးတော့မင်းဘာတတ်နိုင်လိမ့်လဲမင်းနောက်ကိုဒီပစ္စည်းဥစ္စာတွေကဘာလိုက်နိုင်လိမ့်လဲဆိုပစ္စည်းဥစ္စာတွေကဟာတိုက်ရှိတယ်တဲ့အဲ့လိုဟာတိုက်အရင်ခံတဲ့သူမဖြစ်စီနဲ့တဲ့ဘုရားရှင်တတ်နေတယ်မြတ်ဘုံဆိုင်အလုပ်ဖြစ်တဲ့စီဝိုင်းလူဝင်ကျမ်းမကြီးလောကအကြီးဘုံဆိုင်အလုပ်တွေလည်းလို့ကိုယ်ပိုင်အလုပ်ဖြစ်တဲ့ဒါနကုသိုလ်သီလကုသိုလ်ဘာဝနာကုသိုလ်သီလကျင့်စေသမာဓိကျင့်စေပညာကျင့်စေဒါတွေနဲ့ကိုယ်ပိုင်အလုပ်ကိုလည်းတတ်နိုင်တယ်များရှိပြီ
ဘုံဆိုင်ဆိုတော့ဘုံဆိုင်ထားခဲ့ရပါကိုယ်ပိုင်ဆိုတော့ဘောဓမ္မတော်ရှောက်ခုနောက်ကိုလိုက်တာဆိုတော့ကို့အတွက်ကြည့်နှစ်ချီအကာရီတက်နေတဲ့များခွာနှစ်ကိုတက်နေတဲ့များယူတဲ့ပစ္စည်းဥစ္စာနှစ်ရှာတွေ့မှာဒါနပဲအော်မိမိခန္ဓာအနစ်ရှာတွေ့မှာသီလပဲဆိုရင်တော့တော့ပဲဆိုပစ္စည်းဥစ္စာအနစ်ရှာတွေ့မှာဒါနပဲပစ္စည်းဥစ္စာအနစ်ရှာတွေ့မှာဒါနပဲပစ္စည်းဥစ္စာရဲ့အနစ်ကိုလိုက်ချင်ရင်ဒါနပဲတွေ့တယ်ဘာမှအနစ်မရှိဘူးဒါနာလည်းသူကပေးချင်ကမ်းချင်လူချင်တန်းချင်လို့လှုပ်လေပေးနိုင်လူနိုင်နေပေးလေကိုရနေပေးနေရပကတ်လွှဲတယ်လို့ပဲတဲ့ပကတ်ကြီးဒီလိုကြီးပိတ်လွှဲတဲ့အခါမှာလွှဲလိုက်တော့တာဒီလိုသားမပြန်လာတော့တန်ပြန်လာတဲ့အရာပို့ပြီးတော့အာကောင်းတယ်လို့ဒီစည်းဥစ္စာအနစ်ရှာတွေ့မှဒါနာလားနောက်တစ်ခုကမိမိခန္ဓာအနစ်ရှာတွေ့မှသီလပဲဆိုလိုက်မိမိခန္ဓာအနစ်ရှာတွေ့မှသီလပဲမိမိခန္ဓာအနစ်ရှာတွေ့မှသီလပဲခန္ဓာကိုယ်တစ်ခုလုံးရှောက်ကြည့်စမ်းပါဘာမြင်လို့เสียရှိတယ်ဘာမှမြင်လို့เสียမရှိဘူးစောစောတို့ဆုံးဖုံးပေးခင်ဆုံးဖုံးပေးမဲ့အရာတွေမဖုံးပေးခင်အကြော်တွေကြော်ထားတယ်စာဝဲတော့ဖွဲ့ဒီမြတ်မြတ်နူးနူးတွေလှုပ်ထားတယ်တန်းကြည့်တော့အိုးမွေးနေတာခန္ဓာကိုယ်စပြီးသွားစပြီးသွားတာနဲ့တိုင်တိုင်ချက်ချင်းချင်းချင်းငယ်ဖြစ်သွားဆောင်ဆုံးနိုင်တဲ့နေရာနဲ့မျက်လို့စရာဘာမှမရှိဘူး။ဘာတွေပြိကူလာတင်ညာလဲ။ဘုရားရှင်။အာရုံနဲ့ပတ်သက်ရင်ဒီတင်ညာအမှတ်တင်ညာမပြတ်စင်နေတယ်။ဆောစောတော့တော့မျက်လို့လိုက်တာအကောင်းလိုက်တာကြိုက်လိုက်တာအခုချက်ချင်းကြီးကြီးငယ်ငယ်ဖြစ်ဖြစ်လည်းဖြစ်တော့လှဲ့အောင်မကြည့်ချင်တော့။ကံယုံမကြည့်ချင်တော့။ဆယ်လေးတွေဆောစောဖုံးပေးထားတဲ့ဘူတိကျော်တွေ၊ပဇွန်ကျော်တွေ၊အာလူကျော်တွေ၊ကျက်သွန်ကျော်တွေပြီးတော့ကြီးကြီးငယ်အရှင်ဖြစ်သွားဆောင်းနေပြီးတော့ဟဲ့ငါကတော့စားရတဲ့ပစုံကြော်လေးဟဲ့ဒီလိုသွားကြိုင်နေမကြိုင်ကြတော့လက်ဟုတ်မကြည့်ချင်တာတယောက်တည်းပြတ်ထွက်သွားတာနော်စောစောတော့မလီအဲမစားခင်ကို့အကြော်လေးမြန်တခုကတခုတယောက်ကတခုရွှေရှားပွဲတခုလှုပ်သွားရင်စိတ်တော်ဆူနေတယ်ပြီးလို့မရလက်ဟုတ်မကြည့်အဲ့ဒါကိုအနှစ်သာရမရှိဘူးဆိုတာသိရမယ်ဒီခန္ဓာကြီးကဒီခန္ဓာကြီးကအသက်ရှင်အောင်မြင်အောင်ကျန်းမာအောင်တော့စောင့်ရှောက်အောင်ဒါပေမဲ့အဲ့ဒါအနှစ်သာရမဟုတ်သေးဘူးတဲ့ဒီခန္ဓာကိုရင်းပြီးပြီးတော့တက်နေတဲ့မြတ်စောင့်ထိန်တဲ့သီလကျင့်စဉ်အကျင့်မြတ်ကသာလျှင်အနှစ်သာရမိမိခန္ဓာအနှစ်ရှာတွေ့မှသီလတခုလုံးဘာမှမအနှစ်မရှိပဲသဘင်ဟောတကကြီးတွေဆိုသဘင်ဖြူလာတို့တွေဆိုသဘင်တွေပြောင်းလာပြီနော်ငငယ်လေးတွေလည်းပြောင်းရှင်ဖြူတော့ဘာမှညံ့လို့စရာမရှိဘူးဒီစပင်းကောင်းပေါ်ကြီးနေတော့မှဟုတ်နော်ကောင်းပေါ်နေအောက်ကျသွားတယ်တဲ့စပင်းမွေးဟဲ့ဟိုမြင်ဒီမြင်မကောင်းဟဲ့သမီးတွေလည်းဟိတွေလည်းပိုင်ပိုင်ဆိုညလုံးစရာမကောင်းစပင်းမွေးကြီးဒီတိုင်းခြေသက်လက်သက်ပိုးဆိုးခြေထောက်မှာရှိနေစဉ်လက်မှာရှိနေစဉ်ကလက်သေးနေနေဆိုခြေသေးနေနေဆိုလှောင်အောင်ရှောက်တော့ဒီခြေထောက်ကလက်ကဒီခန္ဓာကိုယ်ကနေကွာသွားတယ်ကြည့်နေဦးခြေသေးတွေလက်သေးတွေမြင်မတော်ဘူးဆိုဖြစ်တော့တယ်သွားလေးနဲ့နှောက်အောင်လာရှောက်လို့တာသွားခဏကိုလည်းကွာပြီးတော့ကျိုးသွားတယ်ဆိုတော့ဘူးမှမမြန်လို့တော့အရေးသူအရေးပါဒီတိုင်းအသားဒီတိုင်းအကျိုးအညို့နှလုံးအသေးအမိအဖြစ်အဆုပ်ဥမဥသိမ်းစာသည့်အစာဟောင်းအောင်းနောက်သေးကြီးတတိကြီးသွေးချွေးအစီကင်းပြည့်ရည်စီကြီးတတိနှက်အစီကျင်ငယ်တဲ့စုစုပေါင်း32ခုထားပါတခုလုံးမှပုံလိုက်ဒါပဲရှိတယ်ဘာမှမြန်လို့စရာမရှိဘူးဒီခန္ဓာကိုအရင်တည်ပြီးတော့တက်နေတဲ့မြတ်ဆောင်းထိန်တဲ့သီလကျင့်ရတာနဲ့အနှစ်သာရဥက္ကရဏံဝါပက္ကရဏံဝါတဲ့ဒီခန္ဓာကိုယ်ကြီးရဲ့အထက်အပေါက်တရားလေးယူစည်းကြနေတယ်အထက်ကခတွင်းနာနှခေါင်းစတဲ့အပေါက်တရားလေးယူစည်းကြတယ်ခတွင်းကလည်းတရီတတိယနှခေါင်းကလည်းနှက်တည်စသည်ယူစည်းကြအောက်ဘောကလည်းပက္ကရဏတံဝါជីကြီးကျင်ငယ်ဝဆောင်မဲ့ပတ္တဝါမဲ့ဆိုတဲ့ជីကြီးကျင်ငယ်ဆုံးတဲ့အပေါက်တွေကလည်းယူစည်းကြជីကြီးတွေယူစည်းကြကျင်ငယ်တွေယူစည်းကြမခေါ်ပါတော့တဲ့ကျေစုမတိတတ်ဘူးတဲ့မာနလည်းတခက်ထန်လေးတဲ့ဒီခန္ဓာကိုယ်ကြီးကဘာမှကျေစုမတိတော့ဒီမှာထိုင်နေနေတရားနာနေနေခဏတစ်ချို့နိုင်ဝဲတော့ထိုင်မယ်ပေါ့ဘိုင်းနာလည်းရှင်ချက်ချင်းထားကြည့်ရတာလည်းအင်းကြီးတော့မဆင်းနိုင်
ဘာမှအကျဉ်းဆုံးမသိတာဟဲ့ညီညီနေပါတော့လားခဏလေးနေပါတော့လားမရောတော့မရောတော့ဒီထက်ရင်လုတ်ကလေးတော့ဘာမှတ်တယ်အာမလုတ်ပါနဲ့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 ဆိုအိမ်သားချင်းချင်းကြီးရကျေးဇူးမသိတာဘူးလမ်းသွားရင်ကြည့်ပါကားပေါ်နေပါအယောကမှာဟိုအလေးလေးတော့ပါဟဲ့အယောကမှာတော့ပါဟဲ့ပြောမရအတင်းသွားချင်ကျေးဇူးမတိတာဘူးဒီခန္ဓာကိုအကာနဲ့ဒီခန္ဓာကိုအရင်တည်ပြီးတော့တက်နေတဲ့မြန်ဆောင်ထင်းနေတိလာအကျဉ်းအသာနဲ့တဲ့နောက်အသက်စီကအနစ်ရှာတွေ့မှာပါဝနာပဲအသက်စီကဒီခန္ဓာအသက်ရှင်ခြင်းကိုအနစ်ရှာလို့ရှိရင်ရှုမှတ်တဲ့တရားပါဝနာအသာနဲ့အနစ်တာလားကျန်တာအကာဆိုလိုက်အသက်ဇီဝံအနစ်ရှံတွေ့မှာဘာဝနာပဲအသက်ဇီဝံအနစ်ရှံတွေ့မှာဘာဝနာပဲပြုပါဆောင်ပါပွားများပါသုံးပြအနစ်ပဲပြုပါဆိုတာဒါနကိုပြောတာနော်ဆောင်ပါဆိုတာသီလကိုပြောတာပွားများပါဆိုတာဘာဝနာကိုပြောပါပြောတာနော်ပြုပါဆောင်ပါပွားများပါသုံးပြအနစ်ပဲအဲ့ဒါပဲအနစ်တာလားတဲ့ကျန်တာအကာလဲတဲ့နဲ့တည်းများတော့လုံးဆက်ရှိတာလုံးဝပါပဲဒါမှအကာနဲ့တည်းမျောမနေနဲ့ပြီးမတည်နဲ့တဲ့အချိန်ကြီးကုန်မနေနဲ့တဲ့အကာဆိုတော့ပုံဆိုင်အလုပ်ကိုယ်ပိုင်အလုပ်ဖြစ်တဲ့နေတာရအောင်လဲရအောင်ယူတဲ့အကာထဲမှာနေရှာကြည့်ကဲဒီကာရလေးဆိုပြီးတော့တရားသိအောင်နော်ဒီနေ့ကာရနံပါတ်17နဲ့17ပြီးပြီပေါ့ရှင်တိုင်းဘုရားထေရဝတ်ထုတ်ရှင်နိုင်ဂုတ္တရနဲ့ရှင်မောကလရှင်နိုင်ဂုတ္တရအကြောင်းပြုတော့ဒီဓမ္မပဒတိကာရဟောတာအသာရိယသာရမတိနောသာရိယသာရတတိနောတိသာရဏာတိကိသန္တိမိစ္ဆာသင်္ကပ္ပဂောဇရာရှင်ခြင်းသူတို့သည်အသာရိယတိသာရမရှိတဲ့တရားတွေကိုသာရမတိနောတိသာရရှိတယ်တော့မထင်ကြနေကုန်၏သာရိယသာရတတိနောတိသာရရှိတဲ့တရားတွေကိုတော့တိသာရမရှိဘူးလို့အမြင်ရှိကြပါပေကုန်၏ဘာကြောင့်ဒီလိုမြင်တယ်လဲဆိုရင်တဲ့မိစ္ဆာသင်္ကပ္ပဂောဇရာမင်းရင်နဲ့တွေ့ကောခြင်းစဉ်နဲ့ကျဆားရာအာယုံရှိတဲ့အတွက်ကြောင့်ဒီအဲ့ဒီလိုမိစ္ဆာသင်္ကပ္ပဂောဇရာမင်းရင်နဲ့တွေ့ကောခြင်းစီရှိကြတဲ့သူတို့သည်တာရဏိတာရာရှိတဲ့သီလသမာဓိပညာချင်းစဉ်ဆိုတဲ့အကျင့်မြတ်သောတာပန်သကရာဂံအနာဂံဆိုတဲ့အထက်အကျင့်မြတ်တွေကိုတော့နာတိကိစ္ဆန်တိသူတို့တွေမရရှိနိုင်ဘူးဒါပရမကနောက်ဒုတိယကာရကသာရင်ဇံသာရတောညတောအတာရင်ဇံအတာရတောတိတာတံအတိကေဇံတိသမာသင်္ကပ္ပဂောဇရံရေခြင်းသူတို့သည်သာရင်ဇံသာရတောသာရင်ဇံနိသာရရှိတဲ့တရားတွေကိုလည်းသာရတောနိသာရရှိတဲ့တို့ညတောအသိတယ်အတာရင်ဇံအတာရတောနိသာရမရှိတဲ့တရားတွေကိုနိသာရမရှိဘူးလို့သူတို့ဟာသိတယ်ဘာကြောင့်သိတယ်လဲဆိုရင်သမန္တကမဂောဇရာမင်္ဂန်တဲ့အတွေ့ကိုကျင်းစဉ်နဲ့ကျဆားရအာယုံရှိတဲ့အတွေ့အကြောင်းမင်္ဂန်တဲ့အတွေ့ခေါ်ကျင်းစဉ်ရှိတဲ့အတွေ့ဒီထွန်းအဲ့ဒီလိုမင်္ဂန်တဲ့အတွေ့ကိုကျင်းစဉ်ရှိတဲ့သူတွေဟာသာရန်တကယ်အနစ်သာရရှိတဲ့သီလသမားတွေပညာကျင့်စဉ်ဆိုတဲ့အကျင့်မြတ်သောတပန်သကရာဂံအနာဂံယန္နာဆိုတဲ့အနစ်သာရတွေကိုအတိကိစ္ဆန္တိယခုလည်းရရှိနိုင်ပါပြီနောက်လည်းရရှိနိုင်ပါတယ်လို့ဘဂဝါဘုန်းတော်အကြောင်းဆုံးတကုတ်ကုန်းနှင့်ပြည့်စုံတော်မူတဲ့မြတ်စွာဘုရားရှင်ကိုရောင်မြတ်ကြီးကဣမနပန္ဓမ္မတေသနံဤတရားကသာတင်္ဏတော်ကိုအဝဇကရုဏာရှိထမေတ္တာအပြည့်ဟောကြားတော်မူခဲ့ပါပြီတည်ကဲအကာဒီတနေတဲ့မြတ်ခွာကြ၏အနည်းဒီတနေတဲ့မြတ်ယူပုံဆိုင်လုပ်တွေလည်းတနေတဲ့မြတ်လုပ်တော်ပါမဲ့ကိုယ်ပိုင်အလုပ်ကိုတော့လုပ်ပြအောင်လို့တို့လုပ်ကြသဖြင့်အနှစ်သာရဖြစ်တဲ့သီလသမာဓိပညာချင်းစဉ်အကျင့်မြတ်တွေကိုကျင့်ပြီးတော့သီလဖြင့်ယူစင်သောကိုယ်သမာဓိဖြင့်တည်သောစိတ်ပညာဖြင့်ဆင်ခြင်နိုင်စွာသောအသိဉာဏ်တွေရပြီးတော့ဒီကောဒီယုတ်ဒီခန္ဓာနဲ့ဒုက္ခတွေပြတ်ဒုက္ခတွေမုံဒုက္ခတွေဆုံးပြီးတော့ဒုက္ခဝဋ်တွေပြတ်ရဆုံးရဖြစ်တဲ့နိဗ္ဗာန်တန်ရောရရှိခံစားနိုင်တဲ့သူတော်ကောင်းတွေဖြစ်နိုင်ကြပါစေကောင်းတည်းကေဒီနေတောင်းတော့83ခုမြာသူလာခွေဒီဥပုံနေမှာ2022ခုနှစ်ဇန်နဝါရီလ31ရက်နေ့ဒီနေ့လာကုန်ပြီတနေ့လာနေ့အာယုံဆုံးနေဆုံးเจ้าမှာဆက်ကြတဲ့တကကြီးအချင်းရှိတို့ဓမ္မိုက်တော်ခင်ပိုင်တို့မိသားစုတွေဆရာလေးတော်နာတင်ကြီးတို့
မပိုင်ပိုင်လို့မိသားစုတွေအားလုံးပြုလုပ်တဲ့ကုသိုလ်တွေကို30ဘုံရှိတတ်တော်အများအားလုံးကိုကုသိုလ်ပေးတဲ့အနေနဲ့မေတ္တာပေးတဲ့အနေနဲ့အမြတ်ပေးကြရအောင်။ကဲရေစက်ခွဲကိုင်းလိုက်စဣတံပိပုံညာဣတံပိပုံညာနိဗ္ဗာန်တ္တနိဗ္ဗာန်တ္တပစ္စယောဟောတုရှင်ဘုရားတပည့်တော်တို့သည်ယနေ့ယခုစွမ်းအားရှိသမျှဒါနတိလဘာဝနာကောင်းမှုစုစုတို့ကိုပြုလုပ်ကြပါကုန်၏။ဤကောင်းမှုကုသိုလ်ဖို့ကိုယခုဘဝရှိရှိဘဝတောဆန်းကြသောအမိယဖအဖို့အဖွာဆရာသမားဇထာ၍ဘုံ31ဖြစ်ဖြစ်များစွာတတ္တဝအနန္တမန္တမြတ်တို့အားအမြဝေပါ၏အမြရရ၍သာဓုခေါ်ကြပြီလျင်ကိုယ်စိတ်နှပြချမ်းမာချမ်းသာဝမ်းသာကြသည်ဖြစ်ကြပါစေတည်းမြတ်ဝိအာလောကျမ်းကြသည်ကုသိုလ်မြတ်ယူတော်မူကြပါကုန်လောအာတုအာတုအာတုအာလောကျမ်းကြသည်ကုသိုလ်အမြယူတော်မူကြပါကုန်လောသာဓုသာဓုသာဓုအာလောကျမ်းကြသည်မြတ်ကုသိုလ်အမြယူတော်မူကြပါကုန်လောသာဓုသာဓုသာဓုကဲအာလောပေးခြင်းရကွာကိုယ်စိတ်နှပြချမ်းမှချမ်းသာကြပါစေ